မင်းကပြေးနေတာပြေးလိုက်တာလူမိုက်ကြီးလမ်းမဆုံးသေးဘူးလားဟဲ့ပင်ပြေးနေတဲ့ကန္နာရခီးပြန်ကြည့်စမ်းလူတွေဖမ်းလက်တွေဖြတ်သေးအောင်တာနယကကြောပြီးတော့မွေးမဲ့တော်ကိုတောင်းမင်းတတ်မလို့လိုက်နေတဲ့သားပါလားအခုကြည့်ငါဖယားကိုမင်းလိုက်နေပြန်ပြီငါဖယားမှမပြေးဘူးပြေးစရာလမ်းလည်းမရှိတော့ဘူးနိဗ္ဗာန်မဟုတ်ဦးကရပ်ပြီးတော့သင်ငယ်တို့လူယံလူဆိုးလူတရားလူချမ်းကြီးတွေကိုတဏှာသဖြင့်ကယ်တင်တော်မူရန်အတွက်ချစ်သားလေးသိချင်တဲ့ကဘာတတိပါဠိအနန္တဖြည့်ပြီးတော့သင်ငယ်တို့လူတွေယဉ်ကျေးအောင်ငါဆုံးမခြင်းလို့နိဗ္ဗာန်မဟုတ်ဦးကရက်လျက်ခေါ်နေတယ်ငါမပြေးပါဘူးကွယ်ချစ်သားအင်ကူလီမာလာမင်းသာပြေးတာဟဲ့လူမိုက်ကြီးမောသေးဘူးလားဟဲ့လမ်းမဆုံးသေးဘူးလားဟဲ့ငါဖယားမှလမ်းဆုံးရောက်နေပါပြီကွဲ့လို့မိတ်တော်မူလိုက်တော့တူလာတွေးနေပါပြီကွဲ့လို့မိတ်တော်မူလိုက်တော့တွေးပြီးမြတ်တော်မခဖဲကြီးမျက်ရည်တွေလုံးဝိုင်းလာဟာအိုးငါတပဲ့ဘယ်တော့မှမကြဘူးတဲ့စကားတွေပါလားခေါ်လိုက်တာမဟုတ်အင်ဂူလီမာလာချစ်သားအင်ဂူလီမာလာတဲ့မလင်းငါကိုချစ်စနိုးခေါ်တဲ့စကားသံကိုလည်းငါနားထဲကမထွက်ဇက်တိုက်ကြီးကြားနေတယ်ပြီးတော့လည်းငါဖယားငါဖယားနဲ့ပြောလိုက်တာတွတ်တွတ်ငါဖယားမှပြေးစရာလမ်းမရှိတော့ဘူးတဲ့ငါဖယားမပြေးမင်းသာပြေးနေတာအင်ဂူလီမာလာတဲ့မင်းလိုလူမကြီးတွေလူရံကားကြီးတွေငါဖယားတဏှာလို့နှိပ်ဖမ်းမှုဦးကရခေါ်တဲ့တန်တော့တန်တော့ငါကြောက်ဘူးတဲ့အတိုင်းဆိုရင်ဖြင့်ဟောကပ်ပြီးတော့အတိုင်းပြေကတုတ်တော်တဏှာနဲ့မင်းမယားမှပောက်ခွားတဲ့တိတ်တထကဖြစ်တဲ့ဂေါရမဖယားဆိုတာဒါနဲ့တူရဲ့စဉ်းစားမိဟုတ်ပါပြီကိုရမဖျက်ဆူတာတားနဲ့တူရဲ့အင်ကူလီမာလာဟာမလေးလူတွေကိုထောက်ချီပြီးတော့ငါတက်လာခဲ့အမေကိုတောင်းတက်မလို့လိုက်ခဲ့တာအခုဖယားဆိုးလေတိတ်တချောက်ငါတက်မလို့လိုက်နေပြန်မှာမို့လားမှားပြီမာဘီအင်ဂူလီမာလာမင်းမာဘီဟဲ့မြတ်စွာဘုရားတွေ့တော့ဒုက္ခကောင်းကြီးလူမကြီးပြင်းနေတာလမ်းမဆုံးသေးဘူးလားလို့မိန့်တော်မူသဖြင့်ဟောဒီလူမကြီးလမ်းဆုံးအောင်ဒီဒုက္ခတွေတုံအောင်ကန့်တင်တော်မူပါဗျာမြတ်စွာဘုရားတဏှာသစ်တွေတော်ကိုတရားစစ်တိုက်တော်မူပါဗျာလို့ဒူးကလေးတစ်ဖက်အောက်ထောင်းဒူကလေးတစ်ဖက်ထောင်းထောင်းတဲ့ဒူဘောတောင်းစစ်ကလေးဆန်းတင်တယိုးလေးထိတ်ကကိုင်းပြီးတော့မြေကြီးပေါ်စိုက်မှန်လားပါဘုရားတိတော်တဏှာသဖြင့်ကဲတင်တော်မူပါဘုရားလို့အဲ့ဒါလိုရှုပ်လိုက်တော့ကမှဘုရားကိုယ်တော်မြတ်ကအေဟိဘိက္ခုသမ္မသရထဒုက္ခသောဟာတောင်းတကိရိယာယာလို့အေဟိဘိက္ခုခေါ်တော်မူပါတယ်ဗျာအဲ့ဒီချိန်မှာပဲသံမုတ်စိတ်ရိပ်ပြီးဝါ60ရာသောမထေကြီးကဲ့သို့ဆန္ဒပိညာပဋိသမ္မိတာပတ္တအာသဝကိုခန့်၍အိဟိဘိက္ခုယဟနာကြီးဖြစ်ပါညာအိဘိက္ခုယဟနာကြီးဖြစ်တော့သင်္ကန်းအသွင်းနဲ့ပုတ်စိတ်ပမြိုင်လေးပြောက်ဘဝိကြီးပိုက်လို့အမေလောက်သူကမျက်တော်မခါဖဲကြည့်ဟောဟင်ခေါ်ရမဖယားကိုလိုက်ခဲ့ပါခံကြလိုက်ပါပြီဘုံကလည်းဘဝိကြီးပိုက်လို့ဖယားနောက်ကလိုက်ပါရဲ့လူလေးဟိဒကာအမေကိုတရားတော်ပါလေပြည့်ပါဦးတော့လားတားရဲ့အမေကျင်းနာလုံးလုံးအမေဝန်းတန်လုံးလုံးတားရဲ့ဟောကြီးစံအမေခေါ်ရတော့ငါသားကြီးမထူနိုင်တော့ပါလားတားရဲ့အမေခေါ်နေတဲ့အဟိဒကာရဲ့ဒီတော့ဘာပြန်ပြောလို့အိုးမိခင်အိုးမိခင်ပင်ဒီငါအဝုန်းနဲ့လွယ်ရည်သာဖွားကြရသည်ဝုန်းနဲ့လွယ်ရည်ဖွားသောကျေးဇူးသာရှိသည်ငါအဒုက္ခတုံးအောင်ဒုက္ခဆုံးအောင်လူမိုက်ကြီးလမ်းဆုံးအောင်ကဲတင်တော်မူသော
Gorama Miesa, Payadi Dalinga, eat pugging and pit on the Migging a light door, ah. Now girl light door, a milo, me a payment jalo. Let a labor of fire, a mimile summer as it oh. Milude pound let the chapit of the young Tanirung a mimpe, eh, don't. Benito. Tomina Pounsaya la fire. Amigo, dear Johnson, I made up your own la. Oh, like Wabi say, when the meeting you go down my Jesus at the Yam Hobbit of Alabaye. Tidama, I mean, Yom and Yorunga, Pomala, who lie. Nazari, I mean, Yorunga, Pomala, we may look. Lame, Lavia, no, Ludaka, even want it. ตายเอ้อเมวตองตําลุไล่เกตายีบัวเนี่ยเปลี่ยนละเด้อะดิโตอะโลอเมจองลงลุอะคูยะหังอะตวยเนี่ยตามิตรเนี่ยผู้เหมียวเย็นลุอะนากะฉินลุอเมช่องปาโดเลตูราบ้องนี่บัวยอมมาอเมกูก็อยู่ไม่ใส่ปาละตายเอ้อเมไปโลลุไปรอเพียยามาไม่รู้เย็นลุตามองเนี่ยเนี่ยมาตะเลลุเลไสระกะงูเปลี่ยนอยู่ มัมมี่กินเงี้ยเมียเยอะสิงูกันนี่บาลุดิดิเมียเยมึงก็ได้ยอมด้วยนะเมียอมีเมียไม่จัดซะบุลุอ้อมมีก็ไปมั้ยลุกูรอเลยอเมกูก็อยู่ไม่ใส่ลุอเมเมียเนี่ยช่องสีตายเนี่ยช่องสีบาก็ละใส่เลยลุมัมมี่กินเงี้ยเมียเยอะสิงูกันนี่บาลุดิดิเมียเย ခွေးရင်ကတော့သံပေါင်းကိုလှုပ်နှံနေပြမမာပြီးတော့ဟဲ့မပြမမာပြီးလူကလေးရယ်ဟိုလေငိုတယ်လို့မပေါ်ရပေးသားကြီးအမေလို့သူငိုဘူးလားငိုပေးသေးရပါခွက်လိုက်သွားပြီဖေကကြောင်းတော့လိုက်အင်ဝလီမလာတော့မရှိဘူးကောသလားကဝိုင်းတော့ဝိုင်း ဟောပါသာသူကဝိုင်းတော့မယ်လူတွေကောင်းတွေကြောကြောဟာဒီနာသွေးတွေခုကြည့်တာသွေးရရတန်ရရနဲ့ခုမတတ်သွားတာရှင်နာတွေနေမှာဝိုင်းလိုက်ကြည့်ဘုံကမတွေ့လာမကမတွေ့တဲ့နောက်ဆုံးဖခင်ကြောင်းတော်တဲ့ဝင်သွားချွေးချွေးပေါက်တယ်မောင်းလုံးအဲတကားတော့ကောသလား เบรานิงาพะยาถั่นป่องละตะเลมั่นละบ่พะยาเมษ่อพะยาจ้าดอมบ่ล่ะอิงกุลีมาล่ะอีลูพั้นละเผ็ดเตียงตัดลุพะยาตรีโดต่ายยักกะอ้อลุมณีตาเบ้เนตุ๊อะต่วยอะคูอะล้องนี่จ้อๆปี้ไล่พั้นเนี่ยบ่พะยาเบ้ด้วยมะแลตะกะรอเยอิงกุลีมาล่ะหลูมะมะตัดดอเบ้เนบ่พะยาชิพะยาเมษ่อพะยาลูพั้นละเผ็ดเตียงตัดลูดีกองนี่อะคูอะชินละละตัดทาละต้วยซิ้งนี่เนตะบี้โดจ้อหว้อปี้โดลาแก่ยาบ่พะยา ลูตัดป่ะเด้อพะมาตัดดอกกูเลยตะกะรอเยโอ้ลูดีกองนี่จ่อปี้รอละแกยาลูตัดเด้อพะอ๋อมาตัดป่ะกูดิกะรอเยอะยิงน้องก็ตัดตาอะคูไม่ตัดดอกกูอะยิงน้องก็ตัดตาอะคูไม่ตัดดอกกูมาละบ่พะดีรอไม่ยุ่งนายเอาผีนี่เด้อพะ เฮ้แต่ก็ไม่ยุ่งลูกสิงาพยาขอป่ะชีตาอิงกุลีมาล่ะงาพยาชื่อโหมอกอยากลาแกซาบาบอกกองมาเลยพระฤาษีชีตางาพยาชื่อโหมอกอยากลาแกซั้นโหลแล้วขอไล่อยู่นอกก็ตัตติกองเปสุดะตันขมอกซ้องนี่เพิ่นท่องเปพี่พี่กุมพี่ฮะอิงกุลีมาลานี่งาพยาชื่อโหมอกลาแกซาเฮ้พี่ๆๆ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 ๆ
င်ကြီးကမပြေးမပြေးပြီလက်နှဖက်နောက်ထောက်ပြီးပက်လက်လံကမချွေးသီးချွေးပေါက်တင်နဲ့ပဇာကြီးဟာကြောက်လို့ကြောက်လို့ရှင်မင်းကမပြေးကောင်းလို့ကြံရက်ပြေးတာကြီးရှင်မင်းပြေးကောင်းသလားမပြေးကောင်းတဲ့လူကနှယောက်ရှိဘယ်တော့မှသူကပြောတာအော်တရားရည်နာထားတယ်လို့ဘုသူတရှိနေယဟန်နဲ့မိမတဲ့ရှင်မင်းနဲ့မင်းစည်းတဲ့ဆင်းနဲ့ပြေးကောင်းမှုကျတော့ယဟန်ပြေးဖို့ပြောနေလက်တောင်ရမ်းသွားရလက်တောင်ရမ်းသွားရဘူး
ဒါပဒီလက်ရမသွားရဘူးဆိုပေမဲ့လို့မပြေကောင်းပေမဲ့မန္တလေးကျွတ်တို့ခမကနိုင်နောက်ဖက်ပလန်းရထဲမီးလောင်တော့ဘုန်းကြီးတွေပြေကြောင်ကြိုက်တက်ညှင်းရတာဟုတ်လားအော်အတော်အတွက်ပြစ်လောက်တော့လဲပဲတရားနာပြေတာအသိခံပြီးဆွမ်းနေကဆွမ်းပါလိမ့်ဆိုတော့ဘုန်းကြီးတွေကငဲ့ကြတယ်ကိုကိုတော်တော်ဗျာမီးလောင်နေအသားကြီးဖက်ပြီးတော့ပြစ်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 ဘုန်းတို့ပဲလိုက်ရကြဘယ်လောက်ထိအောင်ငဲ
င်းမှုမိမပြေကောင်းမှုဒါလောက်ပြောသိရောပေါ့မန္တလေးကျုပ်ဒီတရားထဲဟောဒီကတယောက်ကမဟောနဲ့ဗျာတဲ့ကြိုက်တော့ဘူးတဲ့ကြိုက်တော့ဘူးတဲ့ကျုပ်ဟောတာလည်းကြည်အောင်လေဟဲ့ငါထမများဗမာပြည်မျိုးသမီးရင်ကျေးမှုရှိတဲ့ခြေသလုံးသားလူမြင်မကြောက်တဲ့ဒါဗမာမျိုးသမီးရဲ့ရင်ကျေးမှုဟဲ့ခြေသလုံးသားလူမြင်မကြောက်တဲ့ဟဲ့ကျွတ်တူကဒီတိုင်းထဲဟောခုတော့လူမြင်မကြောက်မှကြောက်ပဲဟာဥလသိန်းကထမိန်သေးချာဝှက်ပြတာတခါတည်းကိုကွာတဲ့သူတို့ကဒီအစာလေးကိုအတွင်းစာကိုအထက်ခါရှိရှိလေးမြင့်ပတ်ပြီးဆွဲလိုက်တော့ခွင်ကလေးကချိတ်လာတော့ဥလသိန်းအဲ့တိုင်ပြောတာမဲပြီးတော့ဟိုဝင်းနေတဲ့ခြေသလုံးသားလေးလူမြင်မြင်လို့မဲတချမ်းပေါ်ထားတော့ကွာတွန်းလိုက်ရင်ထမိန်တစားတိုးနေတာငါဘာတော့အောင်မင်းနေပြီးတော့ဘာတော့အောင်မင်းเอกเวนน่ะญาติญาติญาติตริปุญาแห่บรรพาမျိုးသမီးရဲ့ယဉ်ကျေးမှုကခြေလုံးသားလူမြင်မှကြောက်တယ်ဒါပတိတို့ကောက်ဆိုင်တဲ့နေရာတော့အလော့ပေါ့ကွာဒါလည်းထည့်ပြောပါသေးလူစိမ့်တယောက်ကမြက်တော့ခတ်ဖဲနဲ့စိစိစိုက်ကြည့်တာတော့မခံနိုင်မဲနဲ့မြက်လှွာကလေးအောက်ချသွားတာဒါဗမာအမျိုးသမီးရဲ့ယဉ်ကျေးမှုမှန်လားပြိဿကြီးကာမတတ္တဝမနေနိုင်လို့အိမ်တော်ပြုတာပြုတာတခြားကွာရှက်တာကရှက်တာပဲဟာဒါလူကိုကွာရှစ်တာရှစ်တာပဲကွာဒါကြောင့်ကွယ်မိမမပြေကောင်းဘူးလို့ငါပြောပါတကွက်ဒါပေမဲ့လို့ခုခေတ္တော်လို့ကျုပ်ကမန္တလေးတုန်းကပြောမိဘောင်းမီတို့လေးဝဲဘောခတ်ကုန်ကြပါပြီလို့ဘောခတ်တော်လို့လူပြက်တွေကလှောင်တယ်လို့အိန္ဒိယပြက်တော့မလွန်ဘော်ကွင်းထဲမှာအမျိုးသမီးအသင်အချင်းချင်းဘောခတ်တယ်အဲ့ဒါတရေကြတယ်ကြည့်တဲ့လူတွေကငါအငိမ့်ကိုသေချာရက်နားထောင်အဲငါတော့ကမှတ်ထားဟဲ့ရိုးရိုးပြောတာမှလားလှောင်းနေတာဗျနင်တို့ဒီတော့တယောက်ကပြောတယ်သရေကြတယ်ဆိုရင်မင်းဟာဘယ်ဘက်ကမှဂိုးမသွင်းဘူးပေါ့တဲ့လှောင်းနေတယ်လို့လှောင်းတာသူတို့ကဒီတော့ဟိုကောင်ကထပြောတယ်ဟောမင်းငါပြောတဲ့စကားသုံးအောင်နားထောင်တဲ့ဘောင်းဘီတို့လေးတွေနဲ့ပေါင်းဖွေးဖွေးလေးတွေနဲ့မင်းမသိအချင်းချင်းဘော့ခတ်တော့အဲ့ဒါသရေကြတယ်တဲ့ဘေးကကြည့်တဲ့လူတွေကတဲ့အဲ့ဒီတော့မှဟိုလူကအာမေတိတ်တန်နဲ့ထလှောင်လိုက်တယ်။အော်အော်အော်။ကောင်းသေးလား။လှောင်တာဟဲ့။ငါကဒီတရားမန္တလေးထဲဟောတော့တခါတယောက်ကဒီတရားမန္တလေးဟောပါနဲ့တဲ့ကြိုက်လောက်ဘူးတဲ့။သူကဘေးရတခါကိုပြောကြည့်တယ်တခါကြီးလို့ဟိုတခါကြီးကဒီလူပြောတယ်လို့ဆိုတော့ပြောရောပေါ့ဖရတဲ့သူသမီးကဘောင်းမီတူဝဲဘောခါတီတာတဲ့ဆိုတော့အော်မိဘများကလည်းမိဘပဲတို့ပဲမလို့ကြမ်းပါရဲ့လို့ဆိုရတော့လေညီကောင်ထိုင်တာရှိတာဝရေလို့ပေါ့နောက်တာဖုန်းကြီးတို့ရင်ကျေးမှုနဲ့အနောက်ရှေ့ပေးတယ်ပဲလို့မှအောင်းမဲလို့လည်းမဟုတ်ပါဘူးပြိတ္တာမိမမပြေးကောင်းတဲ့ဇကားလေးနဲ့ပတ်သက်ပြီးတော့ဘမရင်ကျေးမှုကိုထွက်သွားပါတယ်မှန်လားပြိတ္တာကြီးအဲပြေးကောင်းမှုများမင်္ဂလာမင်းစည်းဆင်လည်းပဲဆင်ရိုင်းတဲ့ဆိုမုံယိုပြေးနေမှဆိုရင်ကဲ့ရက်ွက်ဖြစ်တယ်မင်္ဂလာဆင်မဖြစ်ထိုက်ဘူးလို့ဆိုွက်ဖြစ်ချင်းကြောင့်ပြေးကောင်းရှင်မင်းကြပြန်တော့လေကတောင်းတရားချမ်းနဲ့ပြည့်နေမယ်ဆိုရင်ဘယ်ရင်ဖြစ်ထိုက်တဲ့ဘုံလက္ခဏာမပါဘူးကဲ့ရဲ့တင်ကျိုဇဂရင်းဆိုမှကြောင့်မပြေးကောင်းလို့ရှင်မင်းမပြေးတာတဲ့ဗျပြေးတာကြီးကောသလာကြီးဘာလို့မပြေးတာတော့မပြေးကောင်းလို့ပြေးတာအသေးခန္ဓာခန်းကိုခံရတယ်ခုပဲလက်ကြီးလန်လို့ကြီးချွေးတွေများပြန်ဖျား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 မလီဖျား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 တိုက်တာဖျားကူတခါတည်းပါစားထဲကခရီးရေလွတ်အဲ့ဒါလို့တတော့ဘုရားကိုယ်တော်မြတ်ကသနာသဖြင့်ဟဲ့တကားတော်ထထထတကားတော်ရဲ့မပူနဲ့မကြောက်နဲ့ကြည်စမ်းကြည်စမ်းအင်ကူလီမလာခေါ်တော်လဲတင်ထင်တဲ့အသွင်တိုင်းဟုတ်ကဲ့လဲကြည်စမ်းတကားတော်ရဲ့ရတောင်ခပ်ဖင်းနဲ့ကြည်လိုက်တော့ဟာဟာအဟိုးနေတာဟေးစောစောကလူတွေဖောက်လက်တဖြတ်တေအောင်သ
အခုရဟန်းစာအသွင်နဲ့ငါမြင်ရပြီ။ဟောမြတ်စွာဘုရားမြတ်စွာဘုရား။ဟေးတလောက်ဆိုးတယ်တလောက်ကြမ်းတယ်တလောက်ရမ်းတယ်လူသက်ကောင်ကြီးကိုယခုကဲ့သို့ရဟန်းပေါင်းရောက်အောင်ကဲတင်တော်မူနိုင်တော်မြတ်စွာဘုရား။မြတ်စွာဘုရားရဲ့ဂုဏ်တော်တွေဖန်ဖန်ထပ်ထပ်ချီးကျူးလို့ဟောမြတ်စွာဘုရားလျှောက်ထားပြီးတော့လက်ရည်လှည့်ပြီးတော့ကိုင်းကောသလာကြီးပြန်ဆိုကြပါစို့ဗျာ။အင်္ဂုလိမာလာကြီးတော့ဒီပစ္စကဘုံကပြုတဲ့ကံတွေခံရတဲ့ဘုရားသခင်ရဲ့နော်ပစ္စကပစ္စုပန်ဆတ်ဆတ်ယဟန္တာရဲ့လို့မကြည်ညိုရကြတော့ဘုရားသခင်ဘုရားလက်ထက်ကပုထုရှင်ဆိုတာထားတော့ဆုံးကသွားလို့မရဘူးဘာသာတတ်သွားတဲ့ယဟန်နဲ့ငါသမီးလက်ဖြတ်သွားတဲ့ယဟန်နဲ့ငါမိဘနှမတတ်သွားတဲ့ယဟန်နဲ့ခဲထူကြဒုံနဲ့ပေါက်ကြသဲနဲ့ပက်ကြအင်္ဂုလိမာလာကြီးတော့ဒုက္ခရောက်ပစ္စုပန်ဆတ်ဆတ်ဒီဒုက္ခလေးခန္ဓာလေးပဲသာဟန္တာကြီးပြင်မယ်လို့နောက်ဆုံးခံလို့မရရှာဆုံးလည်းမခံရတော့မြတ်စွာဘုရားကိုတော်မြတ်ကတဏှာတော်မူပါသဖြင့်ယတောဟံပဂိနိရိယာယဇာတိယဇာတောအစရှိသဖြင့်အင်္ဂုလိမာလာတုတ်ဆိုတာပရိကြီးဆက်တုတ်တယ်ပါပါတယ်ဗျာအဲ့ဒါဘုရားကိုတော်မြတ်ကအင်္ဂုလိမာလာတုတ်ပေးသနာဘုရားပေးတဲ့ဒီအင်္ဂုလိမာလာတုတ်ကလေးသူရွတ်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 ပြီးတော့တရားနာပရိသတ်ရေဟောရေနဲ့မန်းတိုက်ရေမန်းတိုက်မင်းမဖွားနိုင်တဲ့ဓမ္မတွေအင်ကုလီမာလာမထေကြီးကရေမန်းကလေးတိုက်တော့အလွယ်တကူမင်းဖွားနိုင်သည်အခုတည်းထိမြန်မာဆေးဆရာများသမာဓိရှိတဲ့ဆရာများပေါ့လေအင်ကုလီမာလာတုတ်၃ညဆုံးပါဗျာ၃ညဆုံးပါဗျာလက်နဲ့မထီဘဲနဲ့၃ညဆုံးပါဗျာသမာဓိရှိရင်သမာဓိရှိရင်အခုတည်းထိအသုံးပြုကြဆုံးနော်အင်္ဂုလိမာလာတုတ်အင်္ဂုလိမာလာမထေရကြီးဒီကဲလို့ရေမန်းနေတိုက်တိုက်ပြီးတော့အလွယ်တကူမီးဖွားနိုင်တဲ့အချိန်ခါမှာဘာပြောကောင်းမလဲဘိသာရေလာလိုက်ကြတဲ့ပူကယ်ကြီးဟာဘယ်ရောက်ပါလိမ့်အော်နားလည်အောင်ပြောအောင်ပါပဲခိုင်းအင်္ဂုလိမာလာမထေကြီးဒီလိုဒီလိုတဲ့ဒီလိုဒီလိုတဲ့ဆိုလာလိုက်ကြတာလာလိုက်ကြတာလှုပ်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 ခံကိုကြလို့အဲ့ဒီမှာလက်လာပါပို့ပြီးတော့ပြစ်စက်ကဒဏ်ခံရတာလေးကင်းလို့သွားပါတယ်ဗျာဒါတော့အင်္ဂုလိမာလာကြီးဟန္တာဖြစ်တယ်လို့ဆိုတော့တချို့ကအိမ်ပြန်သွားမေးကြလိမ့်မယ်နော်လက်ညှိုးပေါင်းတစ်ထောင်ဆိုပေမဲ့လို့တဲ့ဟိုကောင်ခြိသွားဒီကောင်ခြိသွားနဲ့လူတစ်ထောင်ကျော်သတ်တာပါတဲ့လူတစ်ထောင်ကျော်သတ်တဲ့အင်္ဂုလိမာလာကြီးယဟန္တာဖြစ်တယ်ဆိုတော့ပဏတိပဏသိခါဘူးဟောထားတာယုံရဟုတ်နိုင်ပါမလားလုံနေအောင်မယ်နော်လုံနေအောင်မယ်နော်တန်ငါခုံဆိုတာပြန်ကြည့်ယရဏတို့ထဲပါပါတယ်ဗျာခိနံပူရဏနဝနတိသံဘဝံဝိရတစေတယတိကေဝသမေတေခိနဝိဇာဝိရုံနိသန္တာနိဗ္ဗာန်တိတိရာယထာယံပရိပောလို့ဆိုတော့အဲ့ဒီဂုံပြန်ကြည့်စားမျိုးအနဲ့ကလေးနဲ့အိမ်เจ้าမှာကြည့်ကြုတ်တော်မြွတ်နိုင်တော့ဘူးရှင်းရှင်းပြောရင်မေလမေးကုန်ပါပြီတို့သောစဉ်းစားရရမှာပေါ့ဒါပေမဲ့လို့အိမ်เจ้าပြန်ကြည့်စားမျိုးအယံပရိပောဆိုပါလားခြေသားတို့တဲ့တန်းတော်တို့ရဲ့ဂုံဆိုတာဟောဒီစီမီခွက်ကိုကြည့်အဲ့ပြင်းတဲ့ကြီးစီမီးကွက်ကလေးထွန်းထားတဲ့ဟိုမီးစာနဲ့ကျွတ်တူစီနဲ့ကုံသွားရင်အဲ့ဒီမီးခွက်ကလေးတောက်နိုင်မှာအောင်အဲ့ဒါကိုကြည့်တယ်ဗျယဟန္တာဖြစ်တဲ့ဆိုရင်မီးစာကုံစီကံပစ္စည်းမှာဘဝိကသားလို့ကြီးဒီမှာဘဝဘဝကပါလာတဲ့အကုသို့ကံရွေးနေသည်ဒီပစ္စကဘဝမှာထိအဟောတိကံဖြစ်ပြီးတော့အကျိုးမပေးတော့ဘဲနဲ့မက်နဲ့ဆက်လို့မက်နဲ့တက်ကပါလာကြမြအကုသူတွေအကုန်လုံးကြည်နိုင်ပါတဲ့ဗျာကြာတော့ငါဘာတွေလှုပ်ထားတာပဲဟိုလေငါလူဆိုးကြီးပဲငါဘာတွေရုပ်မထားတာပါပဲနိဗ္ဗာန်ရနိုင်မထင်ပါဘူးလို့အာမလျှော့နဲ့နော်မက်နဲ့သာဆာမက်နဲ့သာတဘဝနဲ့ပြတ်တဲ့ဗျို့ပြိတာကြီးအာလျှော့တိုက်သလားမလျှော့တိုက်ဘူးလားပြိတာမလျှော့ရနဲ့မလျှော့တိုက်ပါဘူးလို့ပြိတာကြီးအာလျှော့တိုက်သလားမလျှော့တိုက်ဘူးလားမလျှော့တိုင်းရင်ကြိုးစားကြပါတော့လို့တိုက်တွန်းချက်ပြုပြီးတရားနာပိဿကြီးလူတွေတတ်တဲ့အင်္ဂုလိမာလာလူမိုက်ကြီးလမ်းဆုံးသွားဘူးလားယဟန္တာဖြစ်တဲ့ဆိုတော့ဒုက္ခတွေကတုံးသွားဘူးလားပိဿဒုက္ခတွေတုံးသွားလို့ရှိရင်ဖြင့်ခင်ဗျားတို့ကကုတ်ကထိုင်းနေတာပဲဗျာနည်းတယ်ပိဿကြီးမဟုတ်ဘူးကြာရင်ကျုပ်ကပဲလက်မြောင်မြောင်နေရကဲတရားနာပိဿလူမိုက်လမ်းဆုံးဒုက္ခတုံးဆိုတဲ့ဇက်လမ်းကြီးဒီနေရာမှာနေထိတန်းတဲ့ဖြင့်ခိတလေးသီးခံပြီးတော့ဆိုရစမ်းမြို့ဓကဘာလုံးမှာမြတ်တတ္တချမ်းသာကိုစိတ်မြင်ပါစေအာလောယနေ့ရကြွရောက်လာတဲ့တရားနာပိဿကြီးချမ်းသာကြပါစေအာလော
ကြီးကျမ်းမာကြပါစေ။ကဲအိမ်ပြန်ပို့ကြပါစို့အတ္တခေဟေပြောသမျှဟောသမျှတွေကသဘောမကျပဲအပြစ်တွေ့ခဲ့လျင်ခြေရင်းနဲ့ဖုံဖုံးစိတ်တွေပြစ်ပြီးအတိတ်တော်မိမိတို့အိမ်ငယ်ဌာနသို့နိဝတ္တန်တို့သည်ခရွေးသာပြန်ရပေတော့နိဝတ္တန်တို့မေတ္တာရေပခာဖြောင်းလိုက်မယ်။ပြစ်ပရတွေဝေးရမများစီရောခြေတရာဆွေကလျှံပြီးကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မှန်သောမနေပြန်ပါလေထောပြောင်းရစေကုန်သတည်း